မင်္ဂလာပါကျမယခုတင်ဆက်ပေးရှင်တဲ့အကြောင်းအရာလေးကတော့ဆီယာမမယီမွန်ကြုံပျော်ရေးသားသောကျမနှင့်ကိုတွေ့ကမ္မီယာများထဲမှဇက်တပင်နဲ့သက်ဆိုင်သောကမ္မီယာဝိတ္ထုတိုလေးတစ်ပုဒ်ဖြစ်ပါရဲ့ရှင်ဒီဝိတ္ထုတိုလေးကိုဖတ်ကြားပေးမယ့်သူကတော့ကျမသေယုဆောင်ပိုတူတူခိုင်းဖြစ်ပါရဲ့ရှင်ဇက်ဆီယာမဟဲ့ဘာတူလဲဒီလောက်ခေါ်လာကျွန်တော်ပါဆရာဦးစိန်ဘာဘူးကဇက်စင်နောင်းကိုခဏလာခဲ့ပါအရေးကြီးလို့တဲ့ကားဆွဲကလေးမှကျမအာခေါ်နေချင်းကြောင့်ကျမနားနေရာခန်းတွင်မှထွက်၍ဆိုင်းဝိုင်းရှိရာဘဲဘဲချမ်းဇက်စင်တောင်းသို့သွားလိုက်သည်ဆိုင်းဝိုင်းတောင်းအရောက်တွင်ဆိုင်းဆရာကြီးဦးစိန်ဘာဘူးမှစီးကြိုကဇက်ဆရာမကိုမကြည့်ပါအောင်မဲတော်ချော့တယ်ဆိုပြီးကနေအဲ့ဒါတမစင်မဟုတ်ဘူးဇက်ကိုပြန်တိုက်နေရတဲ့အတူတူပဲဆိုင်းဆရာကြီးဦးစိန်ဘာဘူးပြောစကားကြောင့်ကျမသည်ဇက်စင်မော်သို့လှမ်းကြည့်လိုက်သည်ဟုတ်ပါသည်မဲတော်ချွန်နေသောလူသည်ဗလာထမိန်အနက်ရောင်အစနှလက်ကိုလက်တစ်ဖက်စည်းကိုင်းကဦးကောင်းဘော်သို့ဖြန့်မိုးလျက်ဇက်စင်ဦးအားခြေဖနှောင်းနှင့်ပောက်ခါကလျက်ဇက်စင်ဘဲဘက်တောင်ညာဘက်တောင်ရှိရာနေရာများသို့လေမာဝဲပြန့်တကဲ့သို့ပြေးလွှတ်ကပြီးနောက်ဇက်စင်အတွင်းဘက်သို့ပြန်လှည့်ပြီးလျင်ခြေဖနှောင်းနှင့်ပောက်ခါကနေခြင်းဖြစ်လေသည်ဇက်ဆီယာမကျွန်တော်တို့ဇက်သမစင်မှာအဲ့ဒီလိုဇက်စင်ဦးတို့ဇက်စင်အတွင်းဘက်တို့ကိုမျက်နှာလဲပြီးဖနှောင်းနဲ့မပောက်ရအောင်အဲ့ဒီကနေရလူမြေရခိုင်းလိုက်ပါကျွန်တော်တို့ဆိုင်းဖွဲ့ကိုလည်းရခိုင်းလိုက်တော့မယ်ဆီယာဦးစိန်ပါဘူးကျမဒီကြောင်းနေတိတ်နားမလဲဘူးကျမစိတ်ထဲမှာတော့ရေးရေးသိနေတယ်လို့ပဲအဲ့ဒါဆီယာဦးစိန်ပါဘူးသဘောပေါက်တယ်လို့ကြည့်လို့ပေးပါဆိုင်းဆီယာကြီးဦးစိန်ပါဘူးမှသူ၏ဆိုင်းဖွဲ့အားဆိုင်ကိုချရန်ရက်ရန်အချပြလိုက်တဲ့သူကျမမလည်းအနည်းတွင်ရှိနေသောကားဆွဲကလေးတယောက်အားပြီပုံးကားချရန်ပြောလိုက်လေသည်ဆိုင်အဖွဲမှဆိုင်တီနေသည်ကိုရက်၍ကားဆွဲကလေးမှပြီပုံးကားချလိုက်သောအခါမဲတော်ချော့နေသည်ဟုဆိုသောလူမှဇက်စင်မော်မှပြေးဆင်းလာ၍ဆိုင်ဆရာကြီးဦးစိန်ဘာဘူးကိုမျက်တောင်နီနှင့်ကြည့်လျက်မဲတော်ချော့လို့မှမပြီးသေးဘူးဘာလို့ဆိုင်ကိုရက်လိုက်ရတာလဲဒေါသတကြီးပြောလေ၏ထိုအခါကျမမဝင်၍အခုလိုလာပြီးကူညီတာကိုကျေးဇူးတင်ပါတယ်ကျမတို့မှာဇက်ထွက်ဖို့ပြင်ရဆင်ရအောင်မှမလို့အချိန်မရတော့လို့ပါကျမဤပြောစကားကြောင့်ထိုလူမမကြေမနက်ဖြစ်ကဇက်စင်နောက်သို့ထွက်သွားလေသည်ကျမတို့ဇက်အဖွဲ့မှမဥပင်မြို့မဟာဗောဓိဖျားပွဲတော်၌ကပြတင်ဆက်ပြီးနောက်ဝါခေမမြို့မြို့တော်ခမ်းမဇက်ယုံကြီးတွင်ကပြတင်ဆက်ရန်ရောက်ရှိနေခြင်းဖြစ်သည်ကျမတို့ဇက်အဖွဲ့ယခုလိုတမျိုးပြီးတမျိုးကပြတင်ဆက်ခဲ့ပြီးတော့လဲဇက်စရောမတိုက်ရသေးကြည်ထိုဇက်စရောတိုက်သည်ဆိုခြင်းကိုလဲကျမမသိခြင်းကြောင့်ဖြစ်လေသည်ဇက်သမစဉ်အယဇက်တီယာဌာနမှစမထွက်ခင်မှာပင်ဇရောတိုက်ရမည်ဖြစ်လေသည်ဇက်စရောတိုက်ခြင်းဆိုသည်မှာဇလမိုင်းဆိုင်လမိုင်းအတမိုင်းဆိုင်ရာလမိုင်းကိုမျိုးရှင်ယာမနှင့်လက္ခဏဒတ္တဂီရိတိရာဒေဝီစသည်တို့ကိုငပြောအုံသည်တို့နှင့်ပွဲများပေး၍ဆိုင်ရာများကိုအယခြင်းဖြစ်သည်ဆိုင်ရာများဆိုသည်မှာပမာဆိုရသောယာမမင်းသားဇကောင်းဆောင်မင်းသားဇက်လက်ထောက်မင်းသားဒတ္တဂီရိဘလူလူချမ်းမင်းသားတိရာဒေဝီမင်းသမီးဇက်ကောင်းဆောင်မင်းသမီးစသည့်ဆိုင်ရာတို့ကိုဝိစုံပြည့်ဖြင့်ပွဲမြောက်၍အယခြင်းဖြစ်သည်ကျမတို့ဇက်မှာတမျိုးပြီးတမျိုးကပြခဲ့ကြရာပွဲကြီး20ရှိပြီဖြစ်တော်လဲလွယ်ကူချောမောခြင်းမရှိခဲ့ပေအထစ်ထစ်အငေါငေါဖြင့်သာပြီးဆုံးခဲ့ရလေသည်ထို့ကြောင့်ဇက်တပါးရင်ဝိုင်းရင်များဖြစ်ကြသောဇက်ကောင်းဆောင်မင်းသားဆိုင်းစရာကြီးမိခွင်ကိုတာဝန်ယူထားရသောမိဆရာကြီးတို့ကဇက်စရော့တိုက်ပီးရန်ကျမအားပြောသောကြောင့်ယခုဝါခေမမြို့မြို့တော်ခမ်းမဇက်ယုံကြီး၌စရော့တိုက်ပွဲတွင်ကျမဇက်အဖွဲ့ထဲမှဇက်သမားတအူးနှင့်ယင်းဤသည်ဆိုသောဝါခေမမြို့မှနဂရော့တအူးအကူအညီပေးမည်ဆိုကရောက်ရှိလာခဲ့သည်ထို့သောဖြင့်ဇက်ယုံ၌မိခွင်ကားခွင်ဆိုင်ခွင်အတန်ပိုင်းဆိုင်ရာစသည်တို့ကိုအပြည့်အဝဆင်ထားပြီးဖြစ်သည်ညနေဘက်တွင်ကားခွင်ထဲ့သောတိတ္တအလွတ်ထဲမှတဝုံဝုံနှင့်အတန်များကြားနေရသောကြောင့်ကျမသည်တိတ္တကိုဖွင့်ကြည့်လိုက်သောအခါကြက်အရှင်တကောင်ထဲ့ထားသည်ကိုတွေ့လိုက်ရသည်ထိုကြက်မှတဝုံဝုံခုန်နေခြင်းဖြစ်သည်ထို့ကြောင့်
ကျမမကားဆွဲကလေးတစ်ယောက်အားထိုချက်ကိုမိသူထဲ့ထားခဲ့တယ်လေဟုမေးကြည့်သောအခါကားဆွဲကလေးမှနတ်ကတော်မှကိုရော်ကြီးကိုရော်လေးကိုတင်ဆက်ရန်အတွက်ထဲ့ထားခြင်းဖြစ်ကြောင်းပြောလေသည်ကျမသည်အလွန်စိတ်ဆိုးမိပါသည်အပေကြောင့်ဆိုသောကျမကိုယ်တိုင်မှတရိတ်ဆန်များကိုတက်ဖြဲရမည်အလုပ်ကိုမြည်သည့်အချိန်ကားမှမလုတ်ခဲ့သလိုယခုကဲ့သို့လူပေါင်းများစွာနှင့်ခရီးသွားလာနေရသောအချိန်တွင်လည်းပို၍ဆင်ကျင်သည်အဖွဲ့သားများကိုလည်းတက်ချင်းဖြတ်ချင်းရန်ဖြစ်ချင်းစသည်တို့ကိုအတင်းအကျပ်ပိတ်ပင်တားမြစ်ခဲ့ပြီးဖြစ်သည်ကျမသည်အလွန်စိတ်ဆိုးစွာဖြင့်ကားဆွဲကလေးအားထိုချက်ကိုသွား၍လွတ်ခိုင်းလိုက်သည်ထိုအကြောင်းအရာနှင့်ပတ်သက်၍ထိုနှက်ကတော်မှကျမကိုညနေကလေးကပင်စိတ်ခုနေခြင်းဖြစ်သည်ကျမမိတို့မြမတက်နိုင်ရှေ့ဆက်ဘာတွေဖြစ်လာအောင်မည်လဲတွေးတော်စိတ်ပူ၍ဆိုင်းစရာကြီးဥစိန်ဘာဘူးဘေးမှထွက်လာလိုက်သည်ပြီးနောက်ဇက်စင်မော်ရှိဖျားကျောင်းဆောင်တို့သွား၍အနန္တော်နန္ဒငါးပါးကိုဥထိတ်ထားကငါးပါးတီလာကိုစောက်တီလျက်ကတ္တဗမြတ်စွာဘုရားရှင်ဤတတရဟဂါရာရောနှင့်ဗုဒ္ဓမြတ်စွာဘုရားရှင်ဤဂုံတော်ကွန်ချာဒါရဏပရိတ်တော်တို့ကိုရွတ်ဖက်တရဆဲပြီး31ဘုံကျင်လင်ချကုန်သောဝီနီများစွာတတ္တဝါတို့ကိုမြစ်တာပုအမြဝေခဲလိုက်သည်ထို့နောက်ကျမနာနေခန်းရှိရာသို့ပြန်လာ၍လိုအပ်သောပစ္စည်းများကိုယူကာဇက်ယုံဝင်လက်မှတ်ရောင်းရန်လက်မှတ်ယုံပေါက်တို့သွားကာယုံဝင်လက်မှတ်များကိုစတင်ရောင်းချပါတော့သည်ထိုပွဲခွင်မှာအုံရှူဇက်စရာသွင်းပွဲဖြစ်သောကြောင့်ကျမကိုယ်တိုင်လက်မှတ်ရောင်းရခြင်းဖြစ်ပါသည်ထို့သို့ကျမလက်မဲ့ရောင်းနေစဉ်ယုံအပြင်ဘက်၌ပွင့်ကြည့်ပရိသတ်အချင်းချင်းရံဖြစ်ကြသည်ခဲပြန်ဒုတ်ပြန်များပလူပြန်နေအောင်ပြစ်ခတ်နေကြသည်ကျမတို့လက်မဲ့ရောင်းသူများယုံပေါက်ဆောင်သူများပင်ထိုဒုတ်ပြန်ခဲပြန်များကိုလွတ်အောင်ရှောင်နေရသည်ထိုညကထိုရံပွဲကြောင့်ဇက်ပွဲကြီးမိပရိသတ်များရှဲသွားကာထိုညယုံဝင်ကြီးမှ8000ခန့်သာရရှိလေသည်ထိုအချိန်ကတညတာဇက်ကြီးမှာ3000ကျော်ရှိလေရာတညတာဇက်ကြီးအတွက်2000ကျော်ရှုံးသွားပြီဖြစ်လေသည်ကျမမှာစိတ်ပြက်စွာဇက်မပြဇက်ထွင်းနေစဉ်အချိန်၌ကျမနားနေခန်းရှိရာသို့ပြန်လာပြီးလဲလျောင်း၍နတ်ကတော်တိုက်ခိုက်မှုကြောင့်လားတိုက်ဆိုင်မှုကြောင့်ပေလားစဉ်းစားနေစဉ်ဇက်စရာမကျမကိုခေါ်နေသဖြင့်အတန်လာရာသို့ကြည့်လိုက်ရာကျမဘေးတွင်ထိုင်မသိမ့်အစိမ်းရောင်ဝမ်းဆက်ကိုဝစ်ဆင်ထားသောချောမောလှပလွန်သည့်အသက်20သာသာခန့်ရှိမိန်းကလေးတယောက်ရက်နေသည်ကိုမြင်လိုက်ရသည်ကျမလှမ်းကြည့်လိုက်စင်မာပင်သူမသည်ကျမကိုရခင်ချင်းသေးရုပ်ပါသောကြီးမစိလေးကိုလှမ်းပေးနေသဖြင့်ကျမရောင်ရမ်း၍ထိုမဆိတ်ကလေးကိုလှမ်းယူကအိယာမလူလဲ၍ထလိုက်စဉ်သူမကိုမတွေ့ရတော့ပေ။ကျမသည်ကျမလက်တွင်ဆုပ်ထားသောမဆိတ်လေးအားလဝဖြန့်ကြည့်လိုက်သောအခါထိုမဆိတ်လေးမှာမရှိတော့ပါ။ကျမကိုကျမစဉ်းစားကြည့်မိသည်ကျမစိတ်ပြက်လက်ပြက်ဖြင့်လှဲအိတ်နေစဉ်အိတ်ပြော်သွား၍အိမ်မက်မသည်လားတကယ်ပဲမြင်တွေ့လရသည်လားကိုတော့ကျမစဉ်းစားမရဖြစ်နေသည်မှာအမှန်ပါဘခင်မမျိုး၌ဇက်ပထမညရှုံးသွား၍ဒုတိယညဆက်ကရန်ကျမမှာယွန့်နေမိသည်ပွဲမိန်ကိုလည်း၃ရက်ယူထားပြီးဖြစ်သည်ကျမသည်ဇက်စဖို့မူအားဇက်သမားများကိုထမင်းဝေပေးရန်ညွှန်ကြား၍အိမ်သာတိတ်ရန်ထွက်သွားကအိမ်သာတက်ပြီး၍ဇက်ယုံကဲ့သို့ပြန်ဝင်လာသောအချိန်၌စူးစူးညံ့ညံ့အတန်ကိုကြားလိုက်ရသဖြင့်အတန်လာရာသို့ကြည့်လိုက်သောအခါစဖို့မှုအနာတွင်အင်ဂျီမပါပစိုးကိုတိုးတိုးဝက်လျက်ပခုံးမော်တွင်ပစိုးဟောင်းတထည်တင်းကစပင်းရှိရှိညင်တို့တို့နှင့်အယူကဲ့သို့အသက်40ကျော်ခန့်ရှိမည်ဟုထင်ရသောလူတစ်ယောက်ကိုတွေ့လိုက်ရသည်ကျမသည်ဇက်စဖို့မူနာသို့သွား၍ကိုတင်မဘာဖြစ်နေလဲဒီလူဘောဆရာမထမင်းတင်းတောင်းနေတယ်။သ
他们俩在他妈阿龙未必来路，没事了。小马在陪他那边睡着了。哦，哎，说来，小马在陪他比他周围个陪来吧，都是你路偏麻烦。这是父母固定忙的，小马在陪他到他们那边去，周围可以不看米阿的多，他们那边我腰崩啊，走路啊，陪来里的，走路的，他们不看伢的耶。不老不老，三年里的，他们工作到一家人，三十父母固定忙我，不看边边月，他们三他到两年过，不恐怕人等他到不苏三年边到你里的。土路一过年呢，老爷过节也得忙，没得的是也变撇的，多多都省那么难月的，地路老你大白户，怎么追到你这呢？如果是在那里讲呢，培养的下来精油的，还是专业，倒有啥？开开的阿龙身边多灵没？表哥，一手个棒子一转嘛，前头有八道，一身一转没十几个，怎么阿两边的片？怎么嘛？按二级转，像演员，还有来青年，走路嘛，再用力嘛，脱垮多里的。怎么的？来天嘛，没事可累个，得累。走路一脚边个，得累几个。伢个，得开呗，伢伢累得啦。哎，没天嘛呗，伢伢累得啦。他们等我送，阿沈阳的，没么拉里两百多。这没事累个，边远伢伢来呀。他没么拉里百多，这没事呢。结果走路百多，没事累嘛，得吃吃，家里里着的。走路呢，他没么拉里嘛。米豆的三三亩去年米嘞，一豆说白了耶，脱路个哟，不露露嘞，啥地片怎么追你米的？怎么那片脱没谁个哩嘛？初三的后天啊，等他来别的，怎么的？怎么若是不过，徒弟阿娘十来个表演送撇切吃来的，别队长说的，得卡得卡，十个家伢人不认得的。把他妈娘来，谁一起那个十年那家比，十刚的户子真个，也是嘛大老爷，老娘命人，路人家都讲撇的。土豆片怎么如此一配？土地阿娘个十来，真十个别家伢人，谁用文件嘛？把他妈娘收纳到一箱外边，几个外地。在北门，东爷有啥的一带，这地阿娘伢十来月十个。真是隔壁开家伢人，面送为面个，也是个得品。怎么一开开面，那一件身边多得品，怎么谁抢大多伢的？土在用来，不懂伢隔壁多多嘞。他没拉当啥多的路个，得看面没对伢肉味。怎么如此破？就问伢没有都不顾伢，我看妈没有这么时间来，没找不到十几十面。在店内的个，怎么上进内人？谁看包着拉包内，路面素用素用呢？加一个，加一个。伢当白月，二年家的，怎么脱路二个拦起来生？据说问名片人内多，怎么路上内他们拉当啥多的路个，追来伢里的？怎么的？谁问啥啥？没要么嘞？脱路二年都多个，路的要个。脱路啊！把人路开你家的来户，没几多客人。脱路吗？路途路上的要撇将。脱路的，那边奥都加多多，不然就是面锅边，加昂右边那张。这就没用几多路面的，不然就是面锅，他们大比路远，那边都撇差个，谁看你是将？那边嘛，脱路边谁有拉多，不然就是面嘛，这是没乱将。土豆片卤面嘛，都阿不生面变来越白多张。土豆都也是到不生面个，我看妈没有事，培养几个多卤张，都一阿米嘛加一撇张，啥的肉个低压里的。土菜呢，这边是面没多包都点皮皮撇张，刚说可里的要嘛，怎么个拉张家的片，怎么土卤阿尼嘛出来也？怎么着西亚都变哪个？这边是面，西面是，这都是大面面，瘦面瘦，面面是西边来人。怎么着个？啥点脱瓜子个话题？
ဇက်မော်တော်မှာဝါခဲမာမျိုးစိတ်ကန်းနဲ့တဖြည်းဖြည်းဝေး၍ဝေး၍ကြံရစ်ခဲ့တကယ်သို့ကျမ၏စိတ်အစင်မှာထိုင်မသိမ့်ဝစ်စုံအစိမ့်ရောင်မိမ့်မလှလေးနဲ့သူကစေတနာကောင်းနေဖျားတရားလဲကြီးညိုတယ်ရော့ဒါကိုယူထားလိုက်ပါခက်ခဲတွေအစင်ပြေတော့ပါလိမ့်မယ်အဆန်အကြွေတမက်စီလေးကိုပြီးသွားသောလူထူးလူဆန်းဆိုသည့်ချက်အေးဆိုသောလူကိုမြင်ရောင်လျက်သူတို့ဤစကားများကလည်းကျမဤနားထဲ၌ပဲ့တင်ထက်ကကြားရောင်နေမိပါသည်ထို့အကြောင်းအရာတို့သည်32ပုံကျင်လည်ကြကုန်သောဝီနေများစွာတတဝါတို့ဤចောင်းကျိုးဆက်နွယ်နေမှုဂံမီယာများသာဖြစ်ပေလိမ့်မည်ဟုကျမယုံကြည်လက်ခံမိပါတော့သည်မက်ကြီးမောကျုံပြော့နားစင်ခံစားပေးကြတယ်ပရိသတ်တဦးချင်းတယောက်ချင်းစီကိုဂျေဇူးအထူးအထူးပဲတင်ပါတယ်နော်